ကျွန်တော်တို့တိုင်းပြည်မှာအမျိုးသားပြည်လဲတည်မြဲရေးကိုစိတ်ထဲဆန္ဒထဲကနေပါတစ်ချိန်လုံးတောင်းဆိုလာခဲ့တဲ့အမျိုးသားဒီမိုကရေစီဖွဲ့ချုပ်ကျွန်တော်တို့78မျိုးဆက်ចောင်းသားများကျွန်တော်တို့ရဲ့ဗမာပြည်မှာရှိတဲ့နိုင်ငံရေးအင်အားစုအားလုံးဟာငြိမ်းချမ်းတဲ့နည်းနဲ့ကြောင်းလဲဖို့အတွက်ကျွန်တော်တို့တိုင်းပြည်ကိုအမျိုးမျိုးစ조사ပြီးတော့ဖြောင်းပြနေတဲ့လုပ်ရက်မျိုးတွေဟာဆိုလို့ရှိရင်မနှက်ပြန်ဆိုလို့ရှိရင်ကျွန်တော်တို့တိုင်းပြည်မှာဒီလုပ်ရက်ဟာကြောက်ွယ်သွားလို့မတက်ဖြစ်ပြနေပြီဆိုတာကျွန်တော်တို့ပြောရပါတယ်ဒါကြောင့်မလို့နာဖစစ်ဆိုရရဲ့လုပ်ငန်းတွေကိုကြည့်မယ်ဆိုလို့ရှိရင်တိုင်းပြည်ကိုငြိမ်းချမ်းဖို့အတွက်သူတို့ဘဝတွေငြိမ်းချမ်းဖို့သူတို့အာဏာတည်မြဲဖို့ဒီသူတို့ငတ်နေတာတွေဟာသူတို့နဲ့မဆိုင်ဘူးသူတို့နဲ့ဘာမှလည်းမသက်ဆိုင်ဘူးဒါပေမဲ့သူတို့ဘဝတွေသူတို့မိသားစုတွေစိုးပြေပြီးတော့ချမ်းသာနေမယ်ဆိုလို့ရှိရင်သူတို့လှုပ်ချင်လုပ်မယ်ဆိုတဲ့အလုံးစုံပြတ်သုံးရေးလမ်းစဉ်ကိုသူတို့တွေဟာမနှက်ပြန်ဆိုလို့ရှိရင်လှုပ်ဆောင်တော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ခင်ဗျားတို့စဉ်းစားမယ်အချက်တွေဟာဗမာပြည်ဒီမိုကရေစီရရှိရေးကိုစမ်းစမ်းတမန်စ조사နေတဲ့မြန်မာဒီမိုကရေစီခေါင်းဆောင်လူထုခေါင်းဆောင်ဒေါအောင်ဆန်းစုကြည်ကိုဒီတိုင်းမှာလှုပ်ကြံခဲ့တယ်နောက်တစ်ခါထပ်ပြီးတော့ကျွန်တော်တို့ဘာလုပ်နိုင်သေးလဲကျွန်တော်တို့ဘာမှမလုပ်နိုင်ပါဘူးဒီလိုပဲမနှက်ပြန်ဆိုလို့ရှိရင်ဗမာပြည်ကိုအမောင်တိုက်သွင်းမဲ့အချိန်ကိုသူတို့စ조사တော့မှာဖြစ်တယ်အဲ့တော့ကျွန်တော်တို့ဘာဆက်လုပ်ကြမလဲဒီလိုပဲကျွန်တော်တို့လည်းဘာမှလုပ်နိုင်ဦးမှာမဟုတ်ပါဘူးဒီလိုပဲကိုလုံးချင်းမှာလာပြောလိုက်អော်လိုက်ဒီလိုနဲ့ပဲကျွန်တော်တို့ဟာကျွန်တော်တို့ရဲ့နိုင်ငံရေးလှုပ်ရှားမှုတွေကိုဒီတဲ့တိုးမြင့်ပြီးတော့လှုပ်ဆောင်နိုင်မှုအားရင်တွေလည်းကျွန်တော်တို့မှာမရှိနိုင်သလောက်ကုန်ခန်းနေသလောက်ကိုဖြစ်နေပါတယ်ဒါကြောင့်ကျွန်တော်တို့တိုင်းပြည်ကိုအမှန်တကယ်လွတ်မြောက်ဖို့အတွက်အမှန်တကယ်ငြိမ်းချမ်းဖို့အတွက်ကျွန်တော်တို့ရင်ထဲဆန္ဒတွေကနေပြီးတော့ထုတ်ပေါ်ပြသနေတဲ့ဆန္ဒပြမှုမျိုးတွေဟာဆိုလို့ရှိရင်ဒီတဲ့ပုံမူပြီးတော့ကြီးမားကျယ်ပြန့်မှုကျွန်တော်တို့တိုင်းပြည်မှာအများကြီးလိုအပ်ပါတယ်အခုဆိုလို့ရှိရင်2008အခြေခံဥပဒေသူတို့ရေးဆွဲခဲ့တယ်ဒါဆိုလို့ရှိရင်ဗမာပြည်တစ်ပြည်လုံးတိုင်းရင်းသားတို့တရက်လုံးဗမာလူမျိုးအားလုံးကိုလုံးဝစိတ်ကူးမရောက်ဖို့အတွက်လှုပ်ဆောင်ထားတဲ့အခြေခံဥပဒေတစ်ခုလည်းဖြစ်ပါတယ်ဒါအပြင်နောက်နှစ်မှာကျင်းပမယ့်2019ခုဆိုလို့ရှိရင်လည်းဗမာပြည်ကိုစစ်ကြုံဘဝသွင်းပြီးတော့အမောင်တိုက်သွင်းမဲ့ကာလမျိုးကိုဖန်တီးတော့မှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့တိုင်းပြည်ရဲ့အခုလိုရေးပြတဲ့ကာလမှာကျွန်တော်တို့ရဲ့အင်အားတွေကျွန်တော်တို့ဘယ်လိုလုပ်ကြမလဲဆိုတာတွေခင်ဗျားတို့ချိန်လေးတွေနည်းနည်းပေးပြီးတော့ပုံမပြီးတော့သူ့ရုံနဲ့လှုပ်ဆောင်ကြဖို့အတွက်ကျွန်တော်နေတိုက်တွန်းနေ။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်တို့တိုင်းပြည်မှာငတ်မှုခေါင်းပါမှုအန္တရာယ်တွေမကြခင်ကြောက်တော့မယ်။ဒါတွေကိုကျွန်တော်တို့ဒီတိုင်းပဲလက်ပိုက်ကြည့်ပြီးတော့ကိုယ့်ရဲ့အချိန်လေးအားတဲ့အချိန်လေးတွေနဲ့ဒီမဲ့မလုံလောက်ပဲနဲ့ဗမာပြည်လွတ်မြောက်ဖို့အမျိုးသားပြည်လဲတည်မြဲရေးပေါ်ဆောင်ဖို့အတွက်ကျွန်တော်တို့ရဲ့နိုင်ငံတွင်းမှာမလုံနိုင်တဲ့ကိစ္စတွေကိုကျွန်တော်တို့ပြည်ပတိုင်းပြည်တွေမှာရောက်နေတဲ့ရုပ်ချစ်ဗမာတွေတိုင်းသားညီကောင်မောင်နှမတွေကဒီလက်ပုံကိုပြီးတော့လှုပ်ဆောင်ပေးဖို့အတွက်ကျွန်တော်အနေနဲ့ထပ်မံပြီးတော့တိုက်တွန်းခြင်းတယ်